ဒီပစ္စည်းလေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင် MN Electronic Shop Page Messenger မှာပဲဖြစ်ဖြစ်အခုဒီမှာရေးပြထားတဲ့ Telegram or Viber ဖုန်းနံပါတ်တို့မှာပဲဖြစ်ဖြစ်ဆက်သွယ်ပြီးတော့ဝယ်ယူလို့ရပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ